မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ16ရက်နေ့ရက်ညပိုင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မူမူပါရှင်တောင်ပိုင်းတိုင်းစစ်ဒေသမှာစတင်မာလာတိုက်ပွဲများအတွင်းစစ်ကောင်စီတပ်ဘက်က149ဦးသေဆုံးခဲ့ပြီးစစ်တုပ်ပန်း10ဦးဖမ်းဆီးရရှိက PDF 18ဦးကြာဆုံးခဲ့ပါတယ်ရှင်မင်ကိုမြို့မှာလက်ဖက်ရည်ဆိုင်ထိုင်နေတဲ့စစ်သားကိုပစ်ခတ်ခဲ့ရာ3ဦးသေဆုံးခဲ့ပြီးလက်ဖက်ရည်ဆိုင်ကိုစစ်တပ်ကမီးရှို့ခဲ့ပါတယ်မြိတ်မှာစစ်မှုထမ်းဖို့စုဆောင်ခံရတဲ့သူ၅ဦး PDF တံထွက်ပြေးခိုးလုံလာပါတယ်ရှင်ဒုစစ်ကောင်းဆောင်ဆိုဝင်နမခရကိုရောက်နေချိန်ကာမီကာဇေဒရုန်းများနဲ့ဒေါ်လန်ရေးတပ်ဖွဲ့တွေကတိုက်ခိုက်လိုက်ပါတယ်ဒီသတင်းနဲ့အတူဒီနေ့ညပိုင်းရထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းတိုင်းစစ်တေသနယ်မြေမှာစတင်မာလာတိုက်ပွဲများအတွင်းစစ်တပ်ဘက်က149ဦးသေဆုံးခဲ့ပြီးစစ်တုပ်ပန်း10ဦးဖမ်းဆီးရရှိကြောင်းတောင်ပိုင်းတားစစ်သည်တာတော်လန်ရေးတင်းအင်းမြစ်ကပြောဆိုပါတယ်ရှင်။စတင်မာလာတရက်နေ့မှာ30ရက်နေ့အထိတောင်ပိုင်းတားစစ်သည်တာနယ်မြေတွင်အာနာသိန်းအကြမ်းဖက်စစ်ရှုံးကောင်စီရဲ့တပ်စခန်းကိုတိမ့်ပိုက်မှု3ကြိမ်ပါဝင်ထိတွေ့တိုက်ပွဲ66ကြိမ်အကြမ်းဖက်စစ်တပ်အတွက်အလုလုပေးနေသူထောက်တိုင်တွေကိုရှင်းလင်းတိုက်ခိုက်မှုမှာ4ကြိမ်အကြမ်းဖက်စစ်တပ်စခန်းများစစ်ကြောင်းများကိုဒရုန်းဖြင့်တိုက်ခိုက်မှု24ကြိမ်နဲ့လက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်မှုမိုင်းဆွဲတိုက်ခိုက်မှုစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်မှုများကိုဖော်ဆောင်ခဲ့ကြောင်းသိရပါတယ်။အဲ့ဒီဖော်ဆောင်ခဲ့တဲ့စစ်ရေးများအတွင်စစ်ကောင်စီတပ်သား149ဦးသေဆုံးခဲ့ပြီး96ဦးဒဏ်ရာရရှိကာစစ်တုပ်ပန်းအနေနဲ့အရှင်ဖမ်းဆီးရမိတဲ့10ဦးရှိကြောင်းအရှင်ဖမ်းဆီးရမိထားတဲ့စစ်တုပ်ပန်းတွေကိုစစ်တုပ်ပန်းဥပဒေနဲ့အညီကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်ထားတယ်လို့သိရပါတယ်။တိုက်ပွဲများတွင်အကြမ်းဖက်စစ်ရှုံးကောင်စီထံမှရိတ်ခါကားတစီလက်နက်ကြီးလက်နက်ငယ်နဲ့ခဲယံအမြောက်အများစံအိတ်400ကျော် RPG 7G အလုံး160မှတ်မှ52လုံးလက်ပစ်ဘုံနဲ့စွဲမိုင်းများကိုတင်စီရရှိခဲ့ပြီးပြည်သူကာကွယ်ရေးတပ်ဖက်ကလည်းပျက်စီးဆုံးရှုံးမှုအနည်းငယ်ရှိခဲ့ပါတယ်ရှင်စတေမာလာတိုက်ပွဲများတွင်ပြည်သူကာကွယ်ရေးတပ်မတော်နဲ့မဟာမိတ်များဘက်မှရဲဘော်18ဦးတိုင်းပြည်အတွက်ရဲဝံစွာအသက်ပေးလူသွားခဲ့ပြီး48ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်အဆိုပါတိုက်ပွဲများကိုတောင်ပိုင်းတိုင်းစစ်ဒေသပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်းတပ်ဖွဲ့များပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖများ LDF များမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF မွန်ပြည်သစ် AD ပူပေါင်းတပ်ဖွဲ့များ KNU KNLA KNDO နဲ့ဒရုန်းပူပေါင်းတပ်ဖွဲ့များဟန်ချက်ညီညီပူပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ယခုထုတ်ပြန်ထားတဲ့အချက်အလက်တွေအရမြေပြင်အခြေအနေအရတိကျသေးကြမှုမရှိတဲ့အချက်လက်တွေကိုခြံလက်ထားကြောင်းစစ်ကောင်စီရဲ့တပ်သားထိခိုက်သေးဆုံးမှုမှာယခုထက်ပိုများနိုင်ကြောင်းတောင်ပိုင်းတိုင်းစစ်ဒေသကအသိပေးထားပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းမင်းကုံးမြို့ရှိမင်းကုံးမေရော်ကြီးဖျားရှိမှလက်ဖက်ရည်တောက်နေတဲ့အကြမ်းဖက်စစ်သားတွေကိုဝင်ရောက်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ရှုံးကောင်စီဘက်က3ဦးသေဆုံးသွားကြောင်းဒေသပြည်သူတွေကပြောဆိုပါရ။ယနေ့အော်တိုဘားလ16ရက်နေ့နနက်ပိုင်းမှာအကြမ်းဖက်စစ်သားတွေကိုဝင်ရောက်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်သား3ဦးသေဆုံးခဲ့ကြောင်းစစ်တပ်ဘက်ကပြန်လည်ရန်တမ်းပစ်ခတ်ခဲ့ရာပြည်သူများထိခိုက်သေဆုံးမှုရှိခဲ့ပြီးပြည်သူမီးများသေဆုံးသူကိုမသိရသေးကြောင်းဒေသပြည်သူတွေထံကသိရပါတယ်ရှင်မင်းကိုစောစောစစ်စစ်ပွဲကြံတဲ့စစ်ခွေ3កောင်ပစ်ခတ်ခံရပြီးသေဆုံးတယ်သူတို့កောင်တွေတည်တော့ဆိုင်ကုန်မိရှို့ရန်တမ်းပစ်လို့ပြည်သူတွေထိတယ်လို့သိရတယ်အခုတော့နာရေးကားတွေနဲ့စစ်ခွေးကားတွေတအားမောင်းသွားတယ်လို့ဒေသပြည်သူတို့ကပြောကြားပါတယ်လက်ရှိမှာသခိုင်းမင်းကုံးလမ်းမှာစစ်တပ်ကဂိတ်ချစစ်ဆေးမှုတွေလှုပ်ဆောင်ပြီးပြည်သူတွေကိုရိုက်နှက်ဖမ်းဆီးမှုတွေလှုပ်ဆောင်နေကြောင်းလည်းသိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တနင်္သာရီတိုင်းမြိတ်မြို့နယ်မှာစစ်ကောင်စီကစစ်မှုထမ်းဖို့ဖမ်းဆီးခေါ်ဆောင်ထားတဲ့တပ်သားတင့်5ဦးမြိတ်ပြည်သူကာကွယ်ရေးအဖွဲ့အစည်းကိုထွက်ပြေးခိုးလုံလာတယ်လို့မြိတ်ပြည်သူကာကွယ်ရေးတပ်ဖွဲ့ကပြောပါရရှင်။အော်တိုဘားလ23ရက်နေ့မှာမြိတ်မြို့ခလာရ103မှာရောက်နေတဲ့စစ်မှုထမ်းတင်နှန်းစင်ထားသူ3ဦးနဲ့မြိတ်မြို့ကတပ်သားတစ်စုဆောင်ခံရသူ2ဦးတို့ကာကွယ်ရေးတပ်ဖွဲ့ထံကိုခိုးလုံလာပါတယ်။သူတို့ဟာစစ်မှုထမ်းဖို့မဲပေါက်ကြကြစစ်တင်နှန်းတက်ခဲရသူတွေဖြစ်ပြီးမြိတ်တောင်ကြီးနဲ့ဓနုဖြူမြို့နယ်ကလူငယ်တွေဖြစ်တယ်လို့မြိတ်ပြည်သူကာကွယ်ရေးအဖွဲ့ကတာဝန်ခံကပြောပါတယ်သူတို့ကအေယာဝတီတိုင်းကစစ်မှုထမ်းစုဆောင်ခံရတာကိုသိတယ်တက်ကနေပြီးတော့သူတို့ထွက်ပြေးလာပြီးလန်ခုလက်မှာကျွန်တော်တို့နဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့တက်ရင်ကိုပို့လိုက်တယ်အော်တိုဘား23ရက်နေ့လောက်မှာခိုလုံဖို့အတွက်သူတို့တက်ကနေထွက်ပြေးလာကြပြီးတော့
Jagane, Janorone, Chase as she do regani to sing, Janorosi go chase a laral, Duga Shimbiabare. Figure, Satimala, Nasata Yanigale, Kalaya, Dia don Tayima, Dawin Janit, Simuta, a person did, then I sent a data uha. Lana ne do the what, trap ye colon, Lara le, she down, Susuba, Mauti, she lare, look, Duga Biobare. Arida daga, make de daga, chibi, Dune do, amedu, the natala, Labi bo, Nalone, Jizan, Naya, Niba, Palare, look, sobare. Sigansiga, Pidu Simuta Ubrego, at that twin light and Nama, Simuta Bodra, Saying Gauda, Lungarigo, Pansi Susanane, Ocho ye Anna Pandriga, Waji Dankana Rishini de Luk, Uran Jondu and Yadu Rigale, Pio Varishin. Nasa on the Rindabone, Sagai, Moyamio, and Namia Dinsitanajo, Nama Kago, Sishon Gansi, Dugansa, So we young Nitima, Kami Gazi, Drome Yapi, Takai Kedal, Down the Man, Lejal, Sissin Ye, Dawin Shiduga, Pio Vare. Germany, Andubala Sangayane, Nana, Senna in Quema, Nama Cargo, Sishon, Gansier, Dugansan, so we Yashi, Nijema, Sayon Joe, a drinko laga, Nana Satana in Quetima, so we Yahayan, Yana, Taran, Niago, Gami Gazi, drunk here. Daika Kerelo, Tantaman, Lijan, Sissin, ye, down when she do got your barre. Dudia, Gansan, so we Nama Cargo, Yau de Tima, Yahayan, Tazima, but where you? Longjong Ye, you tabby, Dudia, a day, Pogwe, then Jayare, a Pimaro, Yahayan Nazi, Pianta, Mountain, Dwaka down, Tantaman, Lejan, Sissin Yiga, Josu Varishin. Tanaru, the day Yayati, and Linian Piercing Yarabe, the night a dream piercing Kayara, a tea guide or Song Zamia de Bulo, Tantaman, Lejan Sissin Ye, down when she do up your barre. Moya Muganda Uga, Nama Karegani, Gari, a dan like ye, Totara, Dure Lule, your barre. So by Sissin Yego. Shadua Nibinya Tapoye Tin 3 PDAF Yawadi Dine Pakaba Drone Tapoetni Shadua Nubinya Tin 4 SSTF Ige White Drone 4 Birabian Drone Tin Yawadi Dine Pidu Kawaye Tapwe Union Brother Shubi Pidu Ajosa Apwe Maro Tapu Apwe Kong Am Yaba Tang Aram Tapu Apwene Didagan Tayin Tapwemia, down the man Lijan Sissin Ye Pi, Bubang Sang Yokejang, deep bay Tavarishin. Shakinga Namakago, Sita Tai Bang Gangs on the Yala Rai, Dolay Tapuriga Lanaji, drone in a Pika Takai Shibare. Pigere, Ibilagale, Mungine, Molamia Mio, Shi Downtai, Sitana Jo, Yataka Dream, Sikansi, Duke, Gangs on So Win it. A poet, two Sissin Ye, a Seaway Pilon Nizima, Gami Gaze, five way drone in it. Takai Kankaya di Lule Tiavare. ဒီကနေ့ညပိုင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအားလုံးကိုစိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်Dollar bone and gin, and I'll get this.
Nine and over two, six, seven, eight.